ာပါရှင်အခုချိန်မှာတော့တန်ရှင်သောရသက်တပတ်တွေပပဖရန်စစ်ရဲ့မင်္ဂလာခွန်အားဖြင့်ဗီဒီယိုသတင်းစကားလေးကိုတော်တော်ရှင် RVE ဓမ္မမိတ်ဆွေဖန်များအားလုံးတွေဂျမစစ်စတေလူစီယာတန်အောင်ကဝေးမြပေးချင်ပါတယ်ရှင်ပပဖရန်စစ်ကအခုလိုမင်္ဂလာသတင်းစကားလေးကိုစတင်လိုက်ပါတယ်ချစ်လားစွာသောမိတ်ဆွေတို့မင်္ဂလာညချမ်းပါဒီညတင်တို့အင်ကိုအလဲပတ်ကြွဝင်ဖို့ကျွန်ုပ်အခွင့်သားတယ်ခါတိုင်းလို့တော့မဟုတ်ပြီမင်းမတူတဲ့နီလန်လေးနဲ့ပေါ့တင်သာခွင့်ပြုမယ်ဆိုရင်ခဏလောက်လေးပဲဖြစ်ဖြစ်တင်တဲ့စကားပြောချင်ပါတယ်အခုလိုခက်ခဲတဲ့အချိန်ဒုက္ခရောက်ရချိန်မျိုးမှာလက်ရှိဖြစ်ပျက်တွေကိုကြော်လွှားနိုင်ဖို့အရှင်ကနဲ့မတူတဲ့ပုံစံမျိုးတွေနဲ့တင်တို့မိသားစုတွေထဲမှာနေထိုင်ကြရမယ်တမှုထူးခြားဖြစ်စဉ်တွေရှိနေမယ်ဆိုပါလားကျွန်တော်တွေးကြည့်တာနဲ့ခန်းစားပေးလို့ရပါတယ်အပြစ်မထွက်ရကြောင်းမသွားရပဲရှင်သန်နေရတဲ့ကလေးငယ်တွေနဲ့လူငယ်တွေရဲ့ဘဝရှင်သန်ရေးကိုကျွန်တော်တည်ရစဉ်းစားနေမိတယ်မိသားစုတိုင်းဟာကျွန်တော်နှလုံးသားထဲမှာရှိနေပါတယ်အထူးသဖြင့်လူမမာရှိနေတဲ့မိသားစုတွေနဲ့ကိုဗစ် -19 မှာမိသားစုများဆုံးရှုံးမှုကြောင့်ဝမ်းနည်းငိုကြွေးနေကြတဲ့သူတွေကိုပေါ့ဒါပြင်တယောက်ချင်းအထီးကျန်ဆန်းဆန်းနေရပြီးအခက်ခဲတွေ့နေသူတွေကိုလည်းကျွန်ုပ်စဉ်းစားမိပါတယ်အားလုံးနဲ့မှာတော့ကျွန်ုပ်နှလုံးသားမှာနိနိကကန်ရှိနေတဲ့တက်ကြီးရွယ်အိုတွေကိုစဉ်းစားပေးမိပါတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူတွေစီးရုံမှာရောက်နေသူတွေကိုလည်းပပအနေနဲ့မမိပါဘူးနော်ဒီကဘာတဝန်းကဖြစ်ပျက်နေတဲ့ကာယယောဂကြီးတွေမိမိတို့အသက်တွေကိုပဓာနာမထားဘဲရရရောရောလူအတိုင်းဝိုင်းကြီးတွေအလူအဆုံနေရာတွေမှာပြီးဆက်သူတွေရှိနေတာကိုလည်းပပသတိထားမိပါတယ်အချိန်တိုင်းဤတိုင်းများပြားလာတဲ့သူရဲကောင်းတွေရှိနေတာပါငွေကြေးပြဿနာအခက်ခဲတွေကြုံနေကြရပြီးအနာဂတ်တွေပူပန်နေကြရတဲ့ဆိုတာကိုလည်းပပသတိရနေမိတယ်နောက်တစ်ခုကတော့ကိုဗစ်ကပ္ပကပီးကြောင့်သူတို့အတွက်ကိုရောအပြင်ကသူတို့ရဲ့မိသားစုတွေချစ်ခင်သူတွေအတွက်ကိုပါပူပန်ကြောက်ရွံ့နေကြရရှာတဲ့အချင်းသားရိစီပပရဲ့စိတ်နှလုံးသားကရှောက်ရှီသွားပြန်နေလေ။အိုးအိမ်မဲ့သူတွေကာကွယ်ပေးသူမဲ့နေသူတွေကိုလည်းပပစဉ်းစားမိပါတယ်။ဒီအချိန်ဟာအားလုံးတွေလူအများကြီးတွေခက်ခဲတဲ့အချိန်မှာပဲပပကဒါရီအားလုံးကိုသိပါတယ်နော်။ဒါကြောင့်အခုဖော်ပြခဲ့တဲ့စကလုံးတွေနဲ့ဒါတို့သမီးတို့အားလုံးအတွေ့ပပကနီးကပ်စွာရှိနေကြောင်းခံစားပေးနေကြောင်းချစ်ခင်လေးရဲ့ရှိချောင်းကိုဖော်ပြပြောပြချင်တာပါဒီချိန်ကိုအကောင်းဆုံးဖြစ်အောင်အတူကြိုးစားကြမယ်လေပပတို့အနီးအနားမှာပို့ပြီးလိုအပ်နေတဲ့သူတွေကိုစဉ်းစားပေးပြီးတော့ရှေ့ရရရပေးကြရအောင်နော်အထီးကျန်နေတဲ့သူတွေကိုလည်းရှာကြရအောင်လူမှုကွန်ရက်နဲ့ဖြစ်ဖြစ်ဖုန်းကနေတဆင့်ပဲဖြစ်ဖြစ်ဆက်သွယ်လိုက်ကြရအောင်အီတလီနဲ့ကမ္ဘာတစ်ဝန်းလုံးကအခက်ခဲကြုံနေရသူတွေအားလုံးတွေဆူတောင်းပေးကြပါစို့နော်ပပတို့အားလုံးတီးခြားစီအဝေးကြီးဖြစ်နေကြရင်တောင်ချစ်တတ်တဲ့နှလုံးသားဖန်တီးနိုင်ပါတယ်စိတ်နှလုံးသားကအဝေးကြီးစီကိုရောက်နိုင်တယ်မဟုတ်လားပပတို့ဒီနေ့ကဘာကြီးကလိုအပ်နေတာဟာဒါပါပဲချစ်တတ်တဲ့နှလုံးသားကိုဖန်တီးခြင်းပါပဲအရင်ကနဲ့မတူတဲ့တန်ရှင်သောရတတပတ်ကိုပပတို့ကျင်းပကြရတော့မယ်ဖျားရှင်ရဲ့အဆုံးမရှိတဲ့မေတ္တာတော်နဲ့ဧဝံဂေလိသတင်းကောင်းတော်ကိုအချင်းချင်းပေါ်ပြခြင်းဖြစ်တယ်ကျွန်တို့ရဲ့မြို့တွေထဲမှာတိတ်ဆိတ်နေပြီမဲ့လေဣစတာဧဝံဂေလိသတင်းကောင်းကပေးတင်ထနေပါမယ်ကိုရင်သူဩဝါဒစာဒုတိယဆောင်အခန်းကြီး9အခန်းငယ်15မှာစိန်ပေါ်ရဲ့အဆိုအရသခင်ခရစ်တော်သည်ကျွန်တို့အတွက်အသေးခံကြောင်းနဲ့ရှင်နေသူတွေဟာလည်းသူတို့အတွက်ရှင်သန်တာမဟုတ်ပဲ၎င်းတို့အတွက်အသေးခံပေးပြီးရှင်ပြန်ခဲ့တယ်ခရစ်တော်အတွက်ရှင်သန်နေကြတာဖြစ်တဲ့အကြောင်းရှင်ပြန်တဲ့ခရစ်တော်ယေရှုမှာရှင်သန်ခြင်းဟာသိခြင်းကိုအောင်နိုင်ပါတယ်။ပါစကာယုံကြည်ခြင်းဟာကျွန်တို့ရဲ့မျှော်လင့်ခြင်းတွေကိုအာဟာရဖြစ်ပေးပါတယ်။ဒီညမှာသားတို့သမီးတို့နဲ့ပပဝီမြချင်ပါတယ်။ဒီကဗကပီးကြီးကနေနောက်ဆုံးတော့လွတ်မြောက်ပြီးအကောင်းဆုံးဖြစ်လာဖို့အကောင်းဆုံးအချင်းဆိုတာကိုမျှော်လင့်ခြင်းဖြစ်ပါတယ်။ဒါဟာမျှော်လင့်ခြင်းပဲလေ။မျော်လင့်ခြင်းဆိုတာဘယ်တော့မှအနောက်ရှက်မပေးဘူးထင်အောင်ထင်မှမဖြစ်စီပါဘူးမျော်လင့်ခြင်းမှာချစ်ချင်းစိတ်ရှည်ခြင်းနဲ့တူဦးကိုတူထားပြီးဒီနေ့ရက်တွေမှာအကောင်းဆုံးဖြစ်လာဖို့ပြင်ဆင်ခြင်းမှာပဲ
အခုလိုပပားကိုဒါရုသမီးတို့အိမ်လဲပတ်ခွင့်နဲ့စကားပြောချိန်ပြီးလို့ကျေးဇူးအထူးတင်နေနော်နုညံ့တဲ့ပြောဆိုပုံတွေနဲ့ဒုက္ခရောက်သူတွေထံကလေးတွေထံတက်ကြီးရွယ်အိုတွေထံချင်ကပ်ကြရအောင်ပါပပားကသူတို့နဲ့နီးကပ်စွာရှိနေတဲ့အကြောင်းနဲ့ဆူတောင်းပေးနေကြောင်းဖျားရှင်ဟာမကြခင်မှာမကောင်းမှုဒုက္ခတွေကနေကင်းနှုတ်မယ်ဆိုတာကိုလည်းပြောပေးပါပပားတွေ့လေဒါရုသမီးတို့ကဆူတောင်းပေးကြနော်မြင်းရှက်တော့ညစာတုံဆောင်နိုင်ပါစီမကြခင်တွေ့ကြမယ်နော်တော်သားရှင်ဓမ္မမိတ်ဆွေ RVA fan များအားလုံးရှင်ဒါလီကတော့တန်ရှင်သောရသက်တပတ်တွေပပ Francis ရဲ့မင်္ဂလာခွန်အားဖြင့်ဗီဒီယိုသတင်းစကားလေးပဲဖြစ်ပါတယ်